ပါရှင်ဒီနေ့ကတော့ထိုင်းစတိုင်းစုကိချော်လေးလုပ်ပြမှာဖြစ်ပါတယ်ရှင်ညီမကတင်းရွက်စားရတာကြိုက်တဲ့အတွက်တင်းရွက်ကိုမြတ်မြတ်သုံးထားပါတယ်ရှင်တင်းရွက်နဲ့မိုးတွေကိုဆေးလိုက်ပါမယ်နော်ရေအေးနဲ့ဆေးထားတဲ့မိုးကိုရေဘူးနဲ့ထပ်ပြီးတော့ဆေးပါမယ်ရှင်ဆေးတာမတန်းစင်လို့ရှိရင်ရှတ်တပါတယ်ရှင်ဒါကြောင့်ရေဘူးနဲ့တစ်ခါထပ်ဆေးတာပေါ့နော်ညီမလုံးမဲ့စုကိထဲပါဝေတဲ့ပစ္စည်းလေးတွေကိုအရင်မိတ်ဆက်ပေးပါမယ်ရှင်ပစုံ6အနှဲငယ်ထက်သုံးပါတယ်ပြီးတော့မိုးပါပါတယ်ကြက်သွန်ဖြူစင်းနဲ့ငရုတ်သေးစိမ့်ပါပြီးတော့ကြက်ဥနဲ့ကြက်သွန်နီသားကိုတော့ကြက်သားကိုသုံးပြုထားပါတယ်ရှင်ပြီးတော့ဆလာရွက်နဲ့တာမလွေတို့ခေါ်တဲ့အဟင်းရွက်တစ်မျိုးကိုထပ်သုံးပါတယ်ဟုတ်ကဲ့စပြီးချော်လိုက်ရအောင်စီအနှဲငယ်ထဲပါမယ်ရှင်ပြီးတော့ဆင်းထားတဲ့ကြက်သွန်ဖြူကိုမှုေးလာတဲ့အထိချော်ပေးပါနော်ကြက်သွန်ဖြူမှုေးလာရင်ကြက်သားကိုထပ်ချော်ပါသားမကြက်တကြက်ဖြစ်လာရင်စားလက်ဖက်ရည်စွန်းတစ်ဝက်ကိုထည့်ပါမယ်ရှင်ပြီးရင်ကြက်သားကိုဒဲအိုအဖေးလေးကိုကတ်ထားပါနော်ပြီးရင်ပစုံ6ကိုထည့်ချော်ပါမယ်ပစုံ6မကြက်တကြက်ဖြစ်လာရင်ကြက်သွန်နီကိုထည့်ပါမယ်ရှင်ပြီးရင်မှုကိုထည့်ပါမယ်ကိုထည့်ပါမယ်ကြက်သွန်နီမကြက်တကြက်ဖြစ်ပြီဆိုလို့ရှိရင်တော့တင်းရွက်တွေကိုထည့်လို့ရပါပြီရှင်ခဏကြော်ထားပြီးရင်တော့အရသာတွဲစားထဲမှာဖြစ်ပါတယ်ရှင်စုကီချော်မှာအသက်ဖြစ်တဲ့စုကီရီကိုထည့်ရမှာဖြစ်ပါတယ်ရှင်ပြီးရင်ပဲငံပြာရီထည့်ပါမယ်အချို့စားများတဲ့သူတွေဆိုလို့ရှိရင်တကြားကိုထည့်နိုင်ပါတယ်ရှင်ညီမကအပေါ့စားတာဖြစ်တဲ့အတွက်မထည့်တော့ပါဘူးနော်ဟင်းရွက်တွေကထွက်လာတဲ့အရသာရည်လေးတွေနဲ့ကြက်ဥကိုမွေကြော်လေးကြော်ပေးရမှာဖြစ်ပါတယ်အောင်ချော်ပြီးရင်တော့အရသာမြည်ပြီးတော့မီးကိုရှိန်နဲ့မြင့်တင်လိုက်ပါအရှိန်မြင့်တဲ့မီးနဲ့ခဏကြော်ပြီးရင်တော့ညီမတို့လိုချင်တဲ့စုကီကြော်လေးရပါပြီရှင်မှပဲဗိုက်စာနေပါပြီထမင်းစားလိုက်ပါဦးမယ်ရှင်